မင်္ဂလာပါခင်ဗျာကျွန်တော်ခုဖတ်ပြပေးနေတဲ့စာအုပ်ကတော့ဆရာကြီးနှံချာတန်းရေးသားထားတဲ့တပင်တဲရင်တဲကနယ်ဆိုတဲ့ဝိထုလေးပဲဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်ကအပိုင်း6အနေနဲ့ဆက်လက်ဖတ်ပြပေးသွားမှာပဲဖြစ်ပါတယ်တပင်တဲရင်တဲကနယ်အပိုင်း6အော်ဒုက္ခဒုက္ခလောကလောကမှာအလောက်ရှာမရလို့စိတ်ညစ်တာလေဒုက္ခရှိစားနဲ့ယူကန်နီးမှာအလောက်ကံမရှိလို့ပူရတာကလည်းဒုက္ခအဲ့ဒီဒုက္ခနှစ်ကောင်ကိုမြမယူရစိန်ခေါ်ပွဲဆိုပြီးရုံသွင်းပြရရင်ကောင်းမလားမသိဘူးဟိတ်ကောင်ကရင်ပေါ်ရင်စေပြင်းလေးတူတူကိုကပ်၍မြထိုင်ထိုင်နေသည့်တရေကလန့်ပြော်သည်တွေ့ဝေထုံးကပလက်ကလထိုင်ပေါ်မှနေ၍ကရင်ပေါက်ဘေးတွင်တင်ထားသောစေပေါ်လေးတူကိုလှမ်းယူမိညှိပြီးမဟုတ်ကဟုတ်ကရီရှောက်ပြောမနေစမ်းနဲ့တရေရဒီမှာဘာလို့ရမှမသိဖြစ်နေရတဲ့အထက်အော်ဒါနဲ့တိတ်ချီရတဲ့နှွေဆိုဟိုတော့ကနှွေရသည့်ကျောင်းပေးရဲ့လင်းညာရောက်ခါနီးရနဲ့နွေရောက်ပြီးတော့ကြောင်းပိတ်တော်မယ်အငငယ်တဲ့စိတ်ရင်ခုန်ထိတ်နေတိတ်ဆိတ်ညစ်တယ်ဘာညာနဲ့အဖြစ်တန်ပြီးအခုကျမှယူဖို့ကြတော့လေစိတ်ညစ်ရပြန်တာပဲလားကွာဟာခုဟာကယူဖို့စိတ်ညစ်တာမဟုတ်ဘူးကွာဒီကကောင်ကလည်းယူရင်လုံးလို့တကိုယ်လုံးကိုတင်းနေတာပဲယူပြီးရင်ဘယ်လိုလုပ်နေရထိုင်ရစားတော့ရမလဲအဲ့ဒါစဉ်းစားနေတာလွယ်ပါလေတင့်ဝေရမင်းရောက်ခမကတတိပဲကွာပြီးတော့တူးတဲ့တော့တမိပဲဥစ္စာရောက်ခမပစ္စည်းကိုပစ္စည်းသဘောထားလိုက်ပေါ့ဒီလိုဘာလောက်ကိုင်းမှမရှိတဲ့ပညာတတ်သမတ်ဆိုတာဒီခေတ်မှာကောင်းငယ်စရာမဟုတ်ပါဘူးတော်စမ်းပါကွာအလုံးမဟုတ်တာပြီမင်းပြောသလိုနေရဲတဲ့စိတ်ရှိမှတော့အခုလိုတောင်စဉ်ညစ်နေစရာမလိုဘူးပေါ့အခုဟာကရောက်ခမအရေးခိုးဖို့နေတဲ့တာအိမ်တောင်ပြုတ်ပြီးကိုမိဘစီကတော့လက်ဖြန့်တောင်းချင်တာမဟုတ်ဘူးသူ့စကားကြောင့်တရေကဘလုံးပထွေးရဲ၍အခုလက်ဖြန့်တောင်းနေရမှမဟုတ်ပဲကွာစာနဲ့ရေးတောင်းနေရပဲနောက်လေဒီလိုပဲတောင်းပေါ့နေပါစေဟိတ်ကောင်တက်တက်လုံးလဲကြွေးမွေးလာခဲ့တယ်ပညာလဲစုံငန်းတိုင်အောင်သင်ပေးခဲ့တယ်ဒါနဲ့မပြီးသေးဘူးမိမယူတော့လဲဆက်ထောက်ပံ့ရအောင်မဲဆိုရင်တော့ငါလိုသားမျိုးမွေးထားဖို့တောင်မကောင်းဘူးဟုတ်တယ်ဒါဆိုငငယ်ကလေးကပဲလော်နဲ့လဲစားလိုက်တယ်အခုဒီစကားအကောင်မပြောသေးတော့တရေကိုတွေ့ဝေထုံးကမိုက်ကြီးလန့်ကြီးလာ၏တရေကဆက်ဖြည့်ဖြည့်နဲ့မဲတဲ့နေတော့တော်များကိုထုတ်ပြရင်အလကားပြောတာပါတင့်ဝင်ရာမင်းကြည်ရတာစိတ်မသက်သာလွန်းလို့ပါဒုက္ခတွေကိုဖော့ပေးနေတာဒီမဲ့ဟိတ်ကောင်မင်းပြောတဲ့စကားတွေလည်းငါလက်ခံတယ်မင်းမာနာကိုလည်းငါသဘောကျတယ်မင်းကငါအကြံတစ်ခုပေးမယ်လုပ်မလားဘာလဲသူကတရေကိုဖျက်ကနေလန့်ကြည့်လိုက်တရေမျက်နှာတွင်နောက်ပြောင်နေတော့ဟန်မရှိတော့သူ့မျက်လုံးထဲတွင်တရေသည်ရေနစ်သူ၏ကောက်ရိုးမြင့်တမြင်ဖြစ်နေတော်သည်မင်းဒီတိုင်းစာရေးစာဖြစ်အောင်လျှောက်လုံနေလို့ကတော့မိမယူတဲ့အချိန်မပြောနဲ့မြေဦးလင်ပေးစားတဲ့အထီတောင်တေးချာမှာမဟုတ်ဘူးဒီတော့ဒီလိုလောက်ဆိုပါဦးတစ်ဖက်ကလည်းစာရေးစာဖြစ်အောင်ကြွကြဆာဆာလေ့လာစီဖို့တစ်ဖက်ကလည်းလလောဆယ်ရက်တည်ဖို့အလုပ်တစ်ခုရှာဖို့ကွာအဲ့ဒါတော့ငါလည်းစဉ်းစားမိပါတယ်ဒါပေမဲ့အလုပ်ထဲဝင်ပြီးရင်အဲ့အလုပ်ထဲမှာစိတ်နစ်ပြီးစာရေးလို့မရမှဆိုတယ်အစကတည်းကအဲ့လိုဟိုတွေ့ဒီတွေ့နဲ့ရီမန်းချက်ပြောက်သွားမှဆိုလို့ဘရင်နောင်လိုဖောင်ဖြက်ပြီးဘာအလုပ်မှမရှာခဲ့တာမဟုတ်ဘူးလေကွာလုံးမဲ့အလုပ်ကလည်းစာနဲ့ပေနဲ့မဝေးတဲ့အလုပ်လုပ်ပေါ့ကွာနေအောင်ဒီလိုလုပ်ပါလားမင်းလုံးရှင်နဲ့စာကိစ္စနဲ့လည်းနှိစက်အောင်အလုပ်လဲရှိအောင်မဂ္ဂဇင်းတိုက်တိုက်မှာဝင်လုပ်ပါလားအော်ပြောတော့လွယ်လိုက်တာဒီအလုပ်ကတော့မလုပ်ရှင်ပဲနေမလားကွာဒါပေမဲ့ဘယ်မဂ္ဂဇင်းတိုက်ကငါ့ကိုတုံးမှာလဲအေးပါနေစမ်းပါငါပြောတာစောင်းအောင်နားထောင်စမ်းပါတိတ်ကြည်ကြည်မမတိုက်တော့မဟုတ်ဘူးငါတငယ်ချင်းတွေရှိတဲ့ရုပ်ရှင်စာဆောင်တက်တက်တိုက်တော့ရှိတယ်တကြက်တန်မဂ္ဂဇင်းပေါ့မစိုးဘူးကွာအဲ့ဒီမှာအနည်းဆုံးစာပြင်စရာပဲဖြစ်ဖြစ်ပေါ့ဝင်လောက်ပါလားငါမေးကြည့်လိုက်မယ်အေးကောင်းတာပဲမေးကြည့်ပါလားတရေကကောင်းကြီးပြအေးသူ့ရင်ထဲမျောလင်းကြက်ရောင်ကြီးလေးဝင်းခနဲ့လက်သည်ဆော့ဆော့ကအနှောင်နှင်းဖြစ်နေသောစိတ်သည်လွတ်လပ်သွား၏အခန်းတော်နေရောင်သည်ရွှေရောင်ဖြစ်တော့ပြောင်းလဲသွားသည်တင်းပြန့်လာသောမှုရင်နဲ့နှင့်အတူစိန်ပန်းဒီပွင့်ပတ်ပွင့်ချက်များသည်ကန့်ကောက်ဝင့်မောင်များလိုတွေ့ရသည်သူကောင်းပေါ်တွင်လည်းစိန်ပန်းဒီတစ်ပွင့်သူနှဲ့ကိုပြစ်ဖက်လိုက်သည်နှဲ့ကလည်းသူ့ရင်ခွင်သို့ဝမ်းသာအားရပြေးဝင်လာ၏မျက်နှာချင်းနှိကက်သွားသည်နှဲ့မျက်နှာမှကန့်ကောက်နှင့်လွှဲနေသောသနခါမှုန့်များသူ့မျက်နှာကိုကူးဆက်ရောက်ရှိသည်နှဲ့နှခမ်းလေးမှချုံများအတင်းထောင်သောအေဗွန်လိမ္မော်နှခမ်းဆူစီများသူ့မျက်နှာတစ်ခုလုံးလွင်လွင်ကျဲသွားသည်နှွယ်နှွယ်ဟုသူမောလျကြခေါ်မိ၏
နွေကသူ့ကိုတင့်ဝေထွန်းဟုတစ်ခါမှမခေါ်စဘူးသောအတန်ဖြင့်ခေါ်၏တင့်ဝေဆိုသောအတန်ကြေလောင်လာသည်ရုတ်တရက်အာယုံများထွေပြသွား၏တင့်ဝေတင့်ဝေမောင်ကနေဖြစ်သွားပြီးနောက်ကြည်လင်လာသောအာယုံတွင်တရေဤပြည်သားသားခေါ်တဲ့ဝင်လာ၏သူမျက်လုံးဖွင့်ကြည့်လိုက်သည်တထွာလောက်ပေါက်ပြဲနေသောစစ်ကြယ်အင်ကြီးညှိအထက်ထက်ပေါ်မှကုတ်သားသို့ရှက်အင်ကြီးလက်ရှိထပ်ဝေထားသည့်တရေဤမဲမဲပြဲပြဲကိုခန္ဓာကြီးကိုမြင်ရသည်တင့်ဝေထားသမအောင်ဟာဒီအချိန်ကြီးအထိအိတ်တာဒီလောက်အိမ်မောကြရလားထားစမ်းအရေးကြီးတယ်ဒီတော့မှသူအိပ်ပျော်သားသည်ကိုအမှန်ရသည်တရေဤအရေးကြီးတယ်ဆိုတော့အတုံးချသူကပြားကြရထလာ၏။ဘာဖြစ်လို့လဲတရေ။ကဲထနောက်ဖေးမှာအရင်မျက်နှာတက်လိုက်။ဧကန်းမှာနှွဲဆောင်နေတယ်။အရေးကြီးလို့တဲ့။ဘာ။နှွဲဆိုတော့အတန်ချောင်းအိယာပေါ်မှာကမန်းကရန်ထရက်လာ၏။ရှင်ထဲတွင်ပူကနေဖြစ်သွားသည်။နှွဲဘာများပြဿနာဖြစ်လို့ပါလဲ။ဟော။ပေါ်ဒီပေဒီပြေးထွက်လာသောတွေ့ဝေထုံ၏အိယာထဖျူဖျဲဖြစ်နေသောပုံစံကြောင့်နွယ်ကမျက်လုံးလေးပြူ၍ဟော့လိုက်သည်။ဘာဖြစ်လို့လဲနွယ်။ဘာအရေးကြီးလို့လဲ။သူပြပြွတ်ပြားမေးတဲ့ကြောင့်နွယ်မျက်မှောင်ကျုပ်၍ရေလိုက်ပြီးဘလို့များဖြစ်လာလဲမောင်ရဲ့ကိုတရေကဘာပြောပြီးနှုတ်လိုက်ပြန်ပြီလဲမသိဘူး။မသိဘူးလေတရေကပြောတော့နွယ်ကအရေးကြီးလို့ဆို။နွယ်ကရေသည်။အမအကြီးတော်ကြီးတာပေါ့ဒါပေမဲ့ဒီလောက်သေးလို့မျောပါတော့ရေးမကြည့်ပါဘူးကဲပါညနာလေးပါလေသွားတက်ပါအောင်ပြီးတော့နွယ်အေးစစ်စစ်ပြောပါမယ်တကယ်တည်းဖြစ်နေလိုက်တာခေါင်းကလည်းစုပ်ဖွားမျက်လုံးမှလည်းမျက်ချီးတွေနဲ့နွယ်ပြောမှသူ့မျက်လုံးသူလက်နှင်းပုတ်လိုက်မိသည်မျက်လုံးထောင်စုံမှအဆိုင်ကဲတချို့ခုလိုခုလိုနဲ့ကပ်ပါသွား၏ဟာဘယ်တည်မလဲနွယ်ကအရေးကြီးလို့ဆိုတော့ကမန်ကရန်ပြေးထွက်လာရတာပေါ့ဒါပြင်ခဏနေရောသူကရေ၍အခန်းထဲပြန်ဝင်ရင်ပြင်သည်သူ့အခန်းထဲမှထွက်လာတော့တရေကသူ့ကိုကြည့်၍ရေရင်ငါသူ့ကိုပြောပါရင်နွေရမျက်နာလေးဖာလေးတစ်ပါအောင်လို့သူ့ဟာသူထပြေးတာခါတိုင်းသူအိတ်နေလို့ဒုံနှိုးရင်ဘယ်တော့မှနှိုးမရဘူးခုနွေကအရေးကြီးတယ်လဲဆိုရောငဲထိတ်မွေးပေါက်တာကြာနေရပဲအော်ဒါကတော့နွေနဲ့တခြားလူနဲ့တော့ဘယ်တူမှမလဲနော်မောင်ရဒါပေါ့နွယ်ကတရေကိုအသားယူပြောလိုက်ပြီးသူ့ကိုစစ်ကူလှမ်းတောင်း၏သူရဲလိုက်သည်သူ့နောက်ကနွယ်ရေတန်းကပါလာ၏အခန်းလေးလက်မဝယ်ရင်နွယ်ထံအမြန်ပြန်ပြေးလာသည်ရခဲ့လားနွယ်ကလက်မေးသည်သူကကောင်းညိပြ၍ကန်တစ်တာအစိမ့်ပုတ်ရံပေါ်တွင်တင်ထားသောပလတ်စတစ်ချင်းအနီကိုဆွဲယူသည်ချင်းပေးလေရပါတယ်ကဲမမြန်လို့တင်းမောကထွက်တော့မှာသူကပြပြဆူဆူနဲ့ပလတ်စတစ်ချင်းကိုတစ်ဖက်ကဆွဲရင်တန်တစ်တာတစ်ဖက်ဆွမှတန်ချိတ်ကိုငုံကင်သည်နွယ်ကဘာမှမပြောတော့ပဲလွဲထားသောပခုံးလွယ်တရေအိတ်ကိုဘဲလက်ဖြင့်ထိ၍ညာလက်ဖြင့်တန်တစ်တာချိတ်ကိုလှမ်းဆွဲသည်နှစ်ယောက်သားအလေကတန်တစ်တာကိုတစ်ဖက်တစ်ချက်ဆွဲ၍ဝင်ပေါင်းမှတစ်ဆင့်ဘော်ဒါတာအတိုင်းပြေးဆင်းလာကြသည်တင်းပေါ်ပေါ်ရ၍အပေါ်ဆုံးထက်သို့တက်လာကြပြီးတန်တစ်တာကိုကျမ်းပေါ်ချမိမှနွယ်ကတစ်တာပေါ်ချိတ်ပြက်လက်ပြေးထိုင်ချလိုက်ပြီးကမန်ကရန်နဲ့မောလိုက်တာကိုထွန်ရဖိုးဘက်ကန်းကြတခါပြေးရအောင်မယ်မောတာကအရေးမကြီးဘူးနွေရဒီတင်ပေါ်တစ်ခေါက်လွတ်သွားရင်မလွယ်ဘူးနောက်တင်ပေါ်ကိုတနာရီလောက်ထိုင်ဆောင်ရအောင်မတင်ဝေထွန်ကနွေဘေးတစ်တာပေါ်ထိုင်ရင်းပြောသည်နွေကလက်ထဲမှလက်ကင်ပွားကိုလှမ်းပေး၍ယော့ခွေးတုတ်လာရောတင်ဝေထွန်ကလက်ကင်ပွားကိုလွှမ်းယူသည်နွေတုတ်ထားသောခွေးများကြောင့်လက်ကင်ပွားသည်စိုးထိုင်းထိုင်းလေးဖြစ်နေ၏သူကနှစ်ဖူးမှချွေးများကိုလက်ကင်ပွားဖြင့်တုတ်လိုက်သည်နှစ်ဖူးမှတစ်ဆင့်လက်ကင်ပွားကိုမျက်နှာပေါ်တုတ်လိုက်သည်နှာခေါင်းကိုဖြတ်သွားသောအခါနှဲ့ချွေးနှင့်တင်းတင်းလေးသည်တနခါနှမ်းနှင့်အတူရောဝင်လာ၏သူပြုံးလိုက်သည်ကိုနေရင်အိမ်နေတော့ငါအိမ်မက်မက်နေရနှဲ့ရအိမ်မက်ကကောင်းတော့ရှိသေးတယ်တရေလာနူရနဲ့လက်နူသွားတာဘာမှတ်လို့လဲနှဲ့ကသူပြန်ကန်းပြလိုက်တော့လက်ကင်ပွားကိုယူ၍မေးသည်ဟာကျော်ကြရင်နွယ်ကအိမ်မက်ထဲမှာကိုကနွယ်ကိုအားရပါရနမ်းနေတာသွားဘာမှန်းလည်းမသိဘူးနွယ်လက်ကလေးသူ့ကြောပေါ်ခက်ပြင်းပြင်းလာထိသည်အဟုတ်ပြောတာခုနကလက်ကင်ဘွားကအနံ့တမျိုးလေးပဲဟွန်းမောင်ကလေလက်ကင်ဘွားကချွေးတုတ်ထားတဲ့ဥစ္စာချွေးနံမဲနံမှာပေါ့အင်းပေါ့အဲ့ချွေးနံမဲကိုကမှွေးတာပဲဟာဟဲ့
မောင်ကလည်းညညပပ။"အိုးဘယ်ကညပရမှာလဲ။ချွေးကမျက်နှာပေါ်ကချွေးပဲ။တနခါနဲ့ရောနေတော့မှုိတာပေါ့။ဂျိုင်းကချွေးနိုင်နာမှာမဟုတ်ပဲ။နွယ်ကလည်း"သွားပါ။မဟုတ်တရုတ်တွေ။"နွယ်မျက်နှာလေးပန်းရောင်ပြေး၍သူ့ကိုတွန်းသည်။သူ့ရဲ့၍ပဝင်းချင်းကိုအကဲခတ်လာ၏။သူ့အကြည့်ရောက်သွားမှတူတိုနီယာကိုလမ်းကြည့်၍ပြုံးစစ်စစ်လုံနေသောခရီးသည်ဥပစင်နှစ်ပါးတစ်ဖက်ကိုလှည့်သွားသည်။ဂျာရဲ့နိလေခင်ကြီးဖြစ်သည့်ဖြင့်တီတာတင်မောပေါ်တွင်လူရှင်းနေသည်။အထူးသဖြင့်တတို့ရှိနေသောအပေါ်ဆုံးထက်တွင်ခရီးသည်မြများဆဆပါမလား။ကိုထွန်းတော့ဖုန်းနဲ့ကုန်ပြီလားတောင်မသိဘူး။ဘာဖြစ်လို့လဲ။တစ်တာရဲမှာနှွက်ထမိန်တွေပါတယ်။ပါပါစီပေါ့။နောင်လေဒီထမိန်တော့ပဲထမ်းပြီးခုပြရမယ့်ဥစ္စာ။သူစကားကြောင့်နှဲ့မျက်လုံးလေးဝိုင်းသွားသည်သူကလည်းမကြည်မနှက်ကြည့်၍ဟွန်းကိုထွန်းကလည်းနမိတ်မရှိဖွဖွလဲပါစီဖဲပါစီဘယ်နဲ့ခုပြရမလဲကိုထွန်းရဲ့ခုတခါရဲဖဖေနဲ့တွေ့ပြီးအေးစစ်စစ်လက်ထပ်ရမယ့်ဥစ္စာအပူပန်ကြည့်တော့နှဲ့ကိုကြည့်၍သူကရယ်သည်နှဲ့ကလည်းအယူသီးလိုက်တာအလကားစတာပါနှဲ့ဒီလိုပြောတာနေတော့နှဲ့ဖဖေကသဘောမတူဘူးဖြစ်မသွားနိုင်ပါဘူးပဲပြောနိုင်မလဲမောင်ရဲ့နွယ်ကတခါမှဒီအကြောင်းပြောထားဘူးတာမှမဟုတ်တာအခုနွယ်ဦးနှစ်ယောက်အတူတူရောက်လာရင်တောင်းဖေဖေအံ့ဩသွားမှာနွယ်စကားကြောင့်သူ့ရင်ထဲထိတ်ကနေဖြစ်သွား၏ဤကိစ္စသည်တခါမှသူ့ကောင်းနေမရဘူးသေးသောအတွေ့ဖြစ်သည်သူနှင်းဆိုလျင်နွယ်ဖေဖေသည်ဘလို့ဖြစ်ဖြစ်သဘောမတူစရာမရှိဟုစိတ်ထဲတွင်ထင်နေမိသည်သို့သောကောင်းလွန်ခဲ့သောနှစ်များစွာသည်အတိတ်ကမပြောင်းလဲပဲပကတိတည်မြဲနေစဉ်ရန်ခွင့်မပြုခဲ့နွယ်ဖေဖေကိုရောအတွေ့နှင့်ရင်ပူသွား၏ငမိုးရိပ်ချောင်းဝါမှထွက်လာသောတီတာသင်မောသည်တန်လျက်ဆုံးကိုလွန်စပြုပြီးကျဲပြန့်သောရန်ကုန်မြို့ဝကိုလမ်းမြင်ရသည်မနက်ကနွယ်သူဆောင်လာစဉ်ကလက်နိုးသွားသောအိမ်မက်ကောင်းလေးကိုအမှတ်ရမိသည်အိမ်မက်ကောင်းမက်လျင်လက်မနိုးစဉ်နှင့်ဟုသကပုံရှိသည်ကိုတတိယလာ၏ဒါဖြင့်မောင်မနက်ကနွယ်လာနိုးတော့အိမ်မက်ပြတ်သွားလို့ဒေါဖတ်တမပါဗောနော်သူ့လိုပင်နွယ်သည်လဲလက်နိုးသွားသောအိမ်မကောင်းလေးထံဆက်ရောက်သွားသည်ထင်၏သူကရင်ထဲမှအပူပန်ကိုပေါက်သွားရင်လေသံဖြင့်ရိုက်ဖြစ်လိုက်သည်ဒေါတော့မပွားပါဘူးဒါပေမဲ့နှွယ်ပါများအရေးကြီးလာလဲဆိုပြီးစိတ်ပူသွားတာပေါ့နှွယ်စကားပြောမှသွားလို့ပါအရေးကြီးဆိုတာကဒီနေ့ပြန်ဖြစ်ခြင်းလို့အစိမ့်မမီမှာဆိုးလို့ဆိုပြီးအလောတကြီးလှုပ်လိုက်တာနှွယ်စကားအဆုံးတွင်မနက်ကသူ့အိယာထာမျက်နှာတပီနောက်အကန့်သူပြန်လာစဉ်နှွေပြောသောစကားတချို့ကြားရသည်ဒီကနေ့တနေ့လုံးနှွေတို့တန်းကမယူတော့ဘူးတယ်မအဲ့ဒါမနှက်ပြန်ဒီဖေဖေလာကွန်မမဆောင်တော့ပဲနှွေတို့ဖာသာပြန်ရအောင်အဲ့ဒါနှွေအဆောင်ပြန်ပြီးဝေစားတွေတင်လိုက်မယ်12နာရီလောက်မှ3ပေ5ပေမှအဆောင်ကိုလာခဲ့ဒီနေ့ဖြင့်နှစ်ယောက်သား3ခွကိုပြန်လာခဲ့ခြင်းဖြစ်သည်နှွေအလော30လောက်လိုက်တာကိုမျက်နှာမသိပဲထပြေးလာမိတာပေါ့စိတ်ပူပြီးထလာတဲ့သူကိုတော့နှွယ်ကမျက်ချီပြင်နဲ့ပြောပြပြန်ပြောလိုက်ရသေးတယ်။နှွယ်မျက်နှာတွင်အပြုံတစ်ခုပေါ်လာသည်။စတာပါမောင်ရဲ့မောင်တောင်နှွယ်ချီနဲ့မှုေးသေးတာမောင်မျက်ချီလည်းနှွယ်ချစ်ပါတယ်။တူတူပြောနှွယ်ကတော်ကြဘေးကလူတွေကြားလို့ဒီသမီးကြီးသားနှစ်ယောက်ကတော့တကယ်ကဘာအညစ်ပကြီးတွေမှတ်နေလိမ့်မယ်။နှစ်ယောက်သားငုံရတဲ့ဖြင့်ပခုံးချင်းထိကပ်သွားသည်။ရှင်တဲတွင်ပေါ်လာသောဆော့ဆော့ကစိုးရိမ်စိတ်လေးများသည်ဘဲသို့လွင့်စင်သွားလေပြီမသိတော့တန်လင်းစိတ်ကမ်းမှနေ၍သုံးခွတန်လင်းသွားချစ်ကားနီလေးများပေါ်ထိုင်ပြီးမှနှစ်ယောက်သားတက်မှချအမောပြေးနိုင်သည်တန်လင်းစိတ်ကမ်းသို့သင်္ဘောဆိုင်ခံဤကလေးကအပေါ်ထက်မှနှစ်ယောက်သားဆင်း၍ထွက်ပေါက်နာလာဦးပြီးသင်္ဘောဆိုင်တည်နှင့်တစ်တာဆဲကရှေ့ဆုံးမှပြေးခဲ့သောအချို့သည်သုံးခွကားစီရောက်သောအခါနောက်ခန်းတွင်ကြက်ကြက်တိတ်တိတ်မထိုင်ရဘဲရှေ့ခန်းတွင်ချောင်းချောင်းချီချီလိုက်ရခြင်းအမျက်ထွက်သည်ကားထွက်ခါနီးမှနှွယ်ကပါတတိယသွားသည်မသိတင့်ဝေထွန်းလက်မောင်းကိုတို့လိုက်ပြီးလေတန်တွတ်တွဖြင့်မောင်ဒုက္ခပဲဘာဖြစ်လို့လဲနှက်တတားခေါင်းမိုးပေါ်မှာအောက်ကထိုင်နေလူတွေတော့ဖုံးနှိမ်ကုန်တော့မှာပဲဟာနှွယ်ကလည်းတွေးပြန်ပြီခါတိုင်းကရောဘလို့တင်းလာလို့လဲခါတိုင်းလေဒီလိုပဲတင်တာပေါ့အခုဒီကိစ္စမှာတတိယလို့ရမနေနဲ့ဘာဖြစ်လဲဒီလိုဆိုဘလို့လုပ်မလဲနှစ်ထပ်အိမ်မှာအပေါ်တက်ထမင်းမတင်ရဘူးဘယ်မှာပြထမ်းထားလို့လဲဒီတော့မှနှွယ်ငြိမ်သွား၏ဖះဖះထမင်းတုတ်ထမ်းရတဲ့ကိန်းမျိုးဖြစ်နိုင်ရင်မကြုံပြရစေနဲ့သူ့စုတောင်မစွန်ခင်သုံးခွာခွာချစ်ကန်းငယ်ကငြိမ်ခနဲထွက်သည်သ
ူစိတ်တယ်မြမကြီးတွင်အတော်ရှာရှာပါပါတမျိုးလေးသာမြင်ပူသေးသောတုံးခွာမျိုးမျိုးတော်ဆိုင်ပုတ်လေးကိုအကူတကြီးအမှတ်ရလာ၏။ဘာတဲ့အောင်မြင်ပါစေဆိုပါလား။အခန်းကနှစ်များစွာကြာခဲ့ပြီဖြစ်တော့လေအချင်းအိတိုက်စားမှုတံမှလူ၍ဟိုတုန်းကအတိုင်ကြံခဲ့သည်မှာတုံးခွာဆိုင်ကားပင်ဖြစ်သည်။တုံးခွာဆိုင်ကားသည်ကအရင်ကလိုပင်နှစ်ယောက်ပြီးတိုက်ထိုင်စီရသည့်ပုံစံမျိုးရှိနေမည်။ပြီးတော့အထိုင်မတော်လျင်အောက်စားလွတ်၍ဖော်ပင်နိုင်သောအနေအထားတွင်ရှိသည်မည်။နွေနဲ့တစ်တာနဲ့အရှိကတစီသွားနေမယ်နော်တင့်ဝေထွန်းပြောင်း၍ကောင်းကြီးပြသည်ဘဲတနိုင်မလဲလေဒီဆိုင်ကားကမိဘခွင့်ပြုချက်မရသေးတော့သမီးကြီးသာစီလို့ရသည်ဆိုင်ကားမှမဟုတ်ပဲနောက်တစီဟဲ့နေထိုင်သည့်ဆိုင်ကားမှဆိုင်ကားဆရာကခိမနောက်တစီကိုလှမ်းခေါ်ပေးသည်နွေကရှေ့ဆိုင်ကားဖြင့်သွား၍သူကနောက်ကလိုက်လာသည့်ဆိုင်ကားဖြင့်လိုက်သည့်အခါတင့်ဝေထွန်းသည်ဟုတ်တခါကကမန်းကရန်ကြောင့်တေချာမကြည့်မိသည်မြို့တွင်မြို့ကွက်ကိုအခုမှတေချာကြည့်မိသည်တုံးခွာသည်ပြောင်းတော်ပြောင်းနေသည်မှတေချာသည်မြေကဲသို့ပြောင်းနေမှသာသူတတိချာချာဝေခွဲရမရပြောင်းနေသည်ဆိုသည်ပဲသူတည်သည်သူကဘသူလဲသမီးနှဲ့ဖာခင်ဦးမြတ်ခင်ဤမျက်နှာတွင်မျက်မှောက်တစ်ချက်တင်းခနေကြုတ်သည်တေချာကြည့်ပါအောင်ဖေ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 မမှတ်မိဘူးလားတင်ဝေထွန်းကဦးမြတ်ခင်ကိုပြောင်းပြလိုက်သည်တဆက်သေးပင်နွေတို့အိမ်ဝင်းချင်းနေကိုအကဲခတ်လိုက်နွေတို့အိမ်နှင်းချင်းသည်ချန်တောင်ရှိစိမ်မန်းပင်မှာအပါပါမမမိစရာမကျန်တော့ဦးကတော့မှတ်မိတော့ဦးကွာစိတ်တော်မရှိနဲ့မရှိပါဘူးကျွန်တော်တို့ကွဲသွားတာကြပြီပဲကျွန်တော်ကသာငယ်သူမှုမှတ်မိနေရပါကျွန်တော်တင့်ဝေထွန်းပါဦးဟိုဘက်ချံမှာနေသွားတဲ့ဥတင်ဆိုဒေါ်လေးခင်တို့ရဲ့သားပါဦးမြတ်ခင်ကသူ့စကားအစုံသူလက်ညွန်ပြသည့်ခြံဘက်ကိုလှမ်းကြည့်သည်အတန်ကြာတွေ့၍စဉ်းစားနေရမှဥတင်ဆိုဒေါ်လေးခင်နေပါအောင်ဘသူတွေများပါလဲဟိုတုန်းကတော့လမ်းဖို့ပေါ့ဦးအရင်ဒီမှာပြင်ထောင်အိမ်လေးနဲ့တုန်းကနေသွားတာအဲ့ဒီတုန်းကကျွန်တော်တို့ကခလေးတွေပေါ့ဥမြတ်ခင်မျက်နှာဝင်းခနေဖြစ်သွားသည်သူ့ပေါင်းသူလက်ဝါးနဲ့ရိုက်လိုက်ပြီးကျွတ်ကျွတ်ငါကလည်းမိတက်လိုက်တာတီဗီပေါ့ကွာဥတင်ဆိုပဲဟာတော်တော်ကြာပြီပဲအဲ့ဒီတော့ငါမင်းက9နှစ်10နှစ်လောက်ရှိအောင်မှမှတ်မိပြီမှတ်မိပြီဘသူမောင်တင့်ဝေမောင်တင့်ဝေတင့်ဝေထွန်းပြောင်းလိုက်သည်ခုမှအတဝဝရှင်နိုင်ဥမြခင်မျက်နာတွင်လည်းဟိုတုန်းကအပြုံမျိုးအခုမှပြန်မြင်ရသည်ကဲလာလာအိမ်ရှိကြီးမှမတ်တက်ကြီးတွေအထဲဝင်အထဲဝင်ပြီးတော့မှအေးစီစီစကားပြောတာပေါ့哦ဥတင်ဆိုတာမောင်တင်ဝေကိုရှင်နေကအလုံးကြီးတစ်ခုဖြောက်ခနဲ့ပြုတ်ကျသွားသည်ကိုဥတင်ဆိုတာမောင်တင်ဝေတိတိတတခံစားလိုက်ရ၏နှဲ့မျက်နှာကိုလည်းအပျော်နှင်းကြည့်လိုက်မိသည်နှဲ့မျက်လုံးအိမ်တွင်မျက်ရည်ကြီးများဝဲလျက်သူ့ကိုပြုံးကြည့်နေသည်ကိုမြင်ရသည်နှဲ့မျက်လုံးထဲမှမျက်ရည်ဝဲဝဲများသည်သူ့ဖခင်အခုလိုကြီးကြီးတတဖြစ်သွားခြင်းအတွက်ဝမ်းသာသည့်မျက်ရည်လားသူ့ဘက်ကတိတက်စွာဖြင့်လေးနှစ်လုံးလုံးထိမ့်သိမ့်ကတရဖိန်နှင့်ဒီချစ်သူကိုတွေ့ဆုံမပေးခဲ့ခြင်းအတွက်နောင်တရသည့်မျက်ရည်လားတင့်ဝေတော်မဝေးခွက်တဲ့အမှန်တော့နှဲ့ကိုယ်တိုင်ပင်သူ့မျက်ရည်၏နှဲ့အတိတ်ပဲကိုသူ့ဝေးခွဲနိုင်မည်ပုံမပေါ်ချီတကားအခန်း6ဥတင်ဆိုလို့ရောစစမမှာပဲမဟုတ်လားတင့်ဝေထွန်းကောင်းကြီးပြသည်ဟုတ်ကဲ့ကျမ်းပါပါတယ်ဦးအလောက်ကရောပြေးပင်းစင်ယူလိုက်ပါပြီမမေကတောင်ငူစီထဲမှာအထည်ဆိုင်ဖွင့်ထားပါဗျ။ဩဒါဖြင့်မောင်တင့်ဝေတို့ကတောင်ငူမှာပေါ့။ဟုတ်ကဲ့။ဒါနဲ့ခုတမင်းနဲ့ဘလို့ဆုံးလာကြတာလဲ။ဦးမြတ်ခင်အမေကြောင့်တင့်ဝေထွန်းကပြောင်းရွှေ့နှဲ့ကိုလှမ်းကြည့်သည်။နှဲ့ကတွတ်တွတ်လက်လက်ဝင်ပြော၏။ကိုထွန်းနဲ့တမီးတို့ကတကြောင်နဲ့ဖေဖေကိုထွန်းကတမီးတို့ထက်တန်းကြီးတယ်။အခုဘွဲရသွားပြီပေါ့။အရာရန်ကုန်မှာအလောက်ရှာရင်အဆောင်ကားနေတာတမိတီတစ်ခေါက်ပြန်လာတော့ဖေဖေလာကျုံမဲရက်ထက်တရက်စောပြီးကြောင်းပိတ်လိုက်တာနဲ့ကိုထွန်းကိုလိုက်ပို့ခိုင်းတာဖေဖေနဲ့လည်းတွေ့ရအောင်အော်အော်ဦးမြတ်ခင်ရင်ကြီးတစ်ချက်တင့်ဝေထွန်းစီရောက်သွားသည်စူဇန်တော်အကြည့်ဖြစ်လိုက်မယ်ဦးမြတ်ခင်ဤတွေ့သွားသောမျက်နှာကြောင့်တတိပြုမိလိုက်သည်ရောက်တုံးပေါက်တုံးအေးစစ်စစ်ပေါ့ကွာကဲလေနားပါဦးသမီးကမောင်ချစ်ကိုခေါ်ပြီးအခန်းတစ်ခန်းပြင်ခန်းလိုက်ပါသမီးပစ္စည်းတွေလည်းမတ်ငွေကိုတည်ခိုင်းလိုက်ရုတ်တရက်ပြောင်းလဲသွားသောဥမြတ်ခင်အမူအရာကြောင့်တင့်ဝေထွန်းအံ့ဩသွားသည်နှွေကလည်းသူ့ကိုဖြတ်ခနဲလှမ်းကြည့်လိုက်
တခုခုတော့တခုခုဆိုဒီမှာဘေးတင်မေးစရာပင်မလိုတော့သူအိမ်ပေါ်မှာခြံထဲသို့ဆင်းလာဒီကိုမြင်လိုက်သည့်အခါဦးမြတ်ခင်ကအမတ်တမဲလူလူနဲ့ခြောင်ဝင်းတကားကိုဖွင့်၍အပြင်သို့ထွက်သွားသည်ဦးမြတ်ခင်၏အပြုအမူကြောင့်သူ့ခြေလက်များပင်တောက်ခနဲဖြစ်သွားသည်သူကောင်းတဲ့တွင်လည်းဦးမြတ်ခင်နှင့်ပတ်သက်၍စဉ်းစားရများဝင်လာ၏သူတတိပြုမိသလားသူတို့ရောက်လာစားကဦးမြတ်ခင်၏မူအရာသည်လက်လိုက်လဲလဲနှင့်ဝမ်းပန်းတသာရှိသည်နွေကသူနှင့်တကြောင်တဲ့ပညာပြော၍သူ့အခြေအနေကိုပြောပြလိုက်မှဦးမြတ်ခင်၏အမူအရာပြောင်းသွားသည်ထိုကားစားပြီးပြောင်းခဲ့သောအမူအရာသည်အခုချိန်ထိမူလအခြေအနေသို့ပြန်ရောက်မလာတော့မနေ့ကတော့ဒီအိမ်ရောက်လာသည့်အချိန်ကညနေဆောင်ပြီးခရီးပန်းလာသည်ထင်၍အနာပိထာသလားအောင့်မိပြီးစိတ်ကိုဖြည့်တွေးကြည့်သေးသည်ညစာထမင်းဝိုင်းကြတော့လဲဦးမြတ်ခင်အမူအရာကတမျိုးဖြစ်နေသည်စိတ်စိတ်ကကားကြီးဆိုတော့လားစိတ်စိတ်ကကားကြီးလားဆိုတော့ဒီလိုလည်းမဟုတ်စားကွာထဲစားဒီအိမ်မှာအာဏာစရာမရှိဘူးတမီဟင်းတွေပါပြီထဲ့ပြီကွယ်ဆိုတော့စကားများဖြင့်လဲအနီမကျုံအောင်တော့ဖန်တီးပေးသည်ညဘက်ဧကန်းမှာထိုင်းနေကြတော့လဲခုဘွဲရပြီးတော့ဘာလုံးမယ်ရည်ဝဲထားတယ်လဲဘာလဲညာလဲအမီစကားလေးဘာလေးလဲပြုတ်ဤကျွန်တော်ကတော့ကျွန်တော်ဝါသနာပါတဲ့စားလုပ်ငန်းပေးလုပ်ငန်းလေးတွေလုပ်မလားလို့စူးစမ်းနေပါတယ်ဦးသူအဖြေစကားကိုလည်းစိတ်ဝင်စားသလိုခေါင်းငိမ့်၍တုံ့ပြန်သည်သို့သောတစ်ချက်တစ်ချက်နှစ်ဖူးကြောချင်းများတင်းလာသည့်အထိတွေ့ခနဲတွေ့ခနဲစဉ်စားကန်ဖွင့်ဖွင့်သွားသည့်ဦးမြတ်ခင်၏မူအရာကိုသူတတိထားမိလိုက်မိသည်မကြာခဏတက်ပြင်းချက်ဆိုင်နေသည်ကိုလည်းအမှတ်ပြုမိသည်ထို့ကြောင့်ဤသောသောစကားဝိုင်းသည်ညမိုးတိမ်မချုပ်ခင်မှာပင်ကိုခန်းကိုဝင်၍လူစုခွဲသွားသည်ဒီနေ့မနက်အိပ်ရာထသောအခါဦးမြတ်ခင်ကတယောက်တည်းခြံဝင်းထဲတွင်လက်နောက်ပြေး၍ခောက်တုံခောက်ပြန်ရှောင်နေသည်ကိုတွေ့ရသည်ထို့ကြောင့်ဦးမြတ်ခင်၏အနေအထားကိုလည်းထပ်မံ၍အကဲခံနိုင်ရန်နည်းနည်းပပအလာပါတလာပါစကားပြောရန်သူကမန်းကရန်မျက်နှာသိ၍အင်းရောက်ထက်ဆင်းလာခဲ့ပြီးခြံထဲရောက်လာခဲ့ခြင်းဖြစ်သည်သူအိမ်ပေါ်မှထွက်လာသည်ကိုမြင်လိုက်သည်နှင့်ဦးမြတ်ခင်ကကြပြာကြရာခြံတကားဖွင့်၍အပြင်ထွက်သွားသည်ရုတ်တရက်စိတ်ထဲတွင်ဟာသွား၏ဦးမြတ်ခင်၏အမူအရာများပေါ်တွင်ကောက်ချက်ချကြည့်သောအခါဦးမြတ်ခင်သည်သူအခုလိုရောက်ရှိလာခြင်းအတွက်မလိုလားခြင်းအကြား၌တစုံတရာပတ်သက်နေမှုရှိနေပြီဆိုသည်ကိုတော့ရှိမိနေပြီဟုယူဆနိုင်သလိုအခုချိန်တွင်သူနှင့်မျက်နှာဆိုင်ဆုံးတွေ့ရမည်ကိုဝင်လေးခက်ခဲနေပုံရ၏ဒီအတိုင်းဆိုလျင်ဦးမြတ်ခင်၌တမိဖြစ်သူနွယ်ပင်သိရှိဟန်မတူသောဝတ်ဖဲတစ်ချက်ရှိနေပြီဆိုခြင်းကတော့တရားနေလေပြီတင့်ဝေတွင်ရင်ထဲမောသွားသည်ချန်တန်းရှိစိမ်းမန်းပင်ကြီးစီအကြည့်ရောက်သွား၏ဟိုတော့ငါသူ့လက်မောင်းတွင်တေးရပါတန်ရတခုအရခံကစိုက်ပြိုးခဲ့ရသောခလေးဘဝကခါလောက်များသာရှိသောအပင်ငယ်ကလေးသည်ယခုအခါအပင်အီးအောင်ဆုံးခိုင်းများပင်ငါးပြီ၆လက်မရှိသူ့အရနှင့်လက်ခုတပံကိုမိမိမထင်တော့သူ့စိတ်ထဲတွင်တစုံတစ်ခုကိုအမှတ်ရသဖြင့်အရင်ကသူတို့နေခဲ့သောအိမ်ပဲလမ်းကြည့်သည်သူတို့နေခဲ့သောအိမ်နေရာတွင်အင်ကြီးအိမ်ကတစ်လုံးကအစာထိုးရောက်ရှိနေလေပြီအိမ်နောက်ဘက်ကိုကြည့်လိုက်၏ခေါရုံကနုပြိုတက်လင်စေဘဝဖြင့်လမ်းဆန်းခဲ့သောပြေပင်ကြီးပင်ယခုအခါဘဝအတွက်တစ်ခါသာတည်သောတည်တည်ခဲ့ပြီး၍၆တွေ့သေးဆုံးနေလေပြီ။နွယ်တို့အိမ်ပင်လျင်ယခင်ကကဲ့သို့တိတ်နှုံနှုံချသောအိမ်ငယ်မဟုတ်တော့ဘဲနှစ်ထပ်တိုက်တိတ်တိတ်လွင်စီဖြစ်သည်။လောကကိုသူလန့်လာ၏။အော်မောင်ကတယောက်နေရာကိုနှွေဖြင့်လိုက်ရှာလိုက်ရတာအိမ်လုံးကိုနှံ့နေရပဲ။နှွေအတန်ချသဖြင့်နောက်ဘက်ကိုလှည့်ကြည့်သည်။အိုးသူရင်တဲကတလက်လက်တောင်းရင်လှူရှားသွား၏အိယာထလာကစားခမန်းကရန်လူလာဟန်တူသောတနခါရေချဲလေးနှင့်စပင်ကိုနောက်ဖက်တွင်စုချီထားပြီးမတစ်တော်လဲမဟောင်းသောအိမ်ဒီဘလော့စ်အင်ကြီးလက်ပြက်လေးဖြင့်ကဘိုကယိုလှနေသောနှွဲခါတိုင်းတစ်ခါမှမမြင်ဘူးသေးသည့်အိယာထလာကစားမျက်ခွန်မမှုအေးကလေးများဖြင့်နှွဲဖီဖီရောနှွဲကလေတံလေးဖြင့်မေးသည်အပြင်ထွက်သွားတယ်နှွဲစစောကပဲဒါဖြင့်ခြံထဲမှာမောင်တယောက်တည်းဖြစ်နေမှာပေါ့ပြင်းနေပြီနဲ့တူတယ်မပြင်းပါဘူးနွယ်ရဘယ်နဲ့အခုလိုအိမ်ထဲနေနေရတာကိုကဘယ်လောက်ပြင်းပါမလဲခုနေမှာပြင်းနေဆိုရင်လေခုကိုရိုက်တတ်ဖို့လို့သာကောင်းတာပေါ့နွယ်မျက်ဆောင်လှလာသည်မျက်ခုံမမှုလေးချမ်းမှချစ်စပွဲရောက်လာ၏အဲ့ဒါတော့မောင်ပို့သွားပြီမပို့ပါဘူးနွယ်ရတကယ်ပြောတာပါအခုလေကိုပါလုံနေတယ်မှတ်လေစိတ်မဲမင်းကြီးကြည့်ပြီးသဘောကျနေလားနေကရဲ့ဒီပါလေတည့်ပင်ကြီးကြောင့်ငါလက်မှာတသက်လုံးမပြတ်တဲ့အမရွက်ကြီးကြံခဲ့ရတာလို့ဒေါပွားနေတာလားဘယ်ဒေါပွားမလဲနွယ်တည့်ပင်ကြောင့်
လက်မှာတသက်လုံးအမာရွေးကြံခဲ့တာဘယ်ကမလဲတသက်လုံးရင်ထဲမှာတွဲနေမဲ့နှဲကလေးတနွယ်ရခဲ့တာကိုအယံကျေးဇူးတင်နေတာတကယ်ရောရင်ထဲမှာတွဲရဲ့လားမောင်ရဲ့နှဲအမေကြောင့်သူပြောင်းလိုက်သည်ထို့နောက်ဘေဘီကိုအခဲခဲ၍မနှက်ဆော့ဆော့ချိုးလိုက်သည်ရေကြောင့်အိဆက်နေစေဖြစ်သောနှဲလက်ဖြားကလေးများကိုချိတ်ယူ၍စိတ်မဲမဲညီစီလက်ညွန်ကလာနှဲအပင်ကြီးစီသွားရအောင်မောင်ပြမယ်နွေကလက်ကိုမယုတ်ပဲသူနဲ့အတူလိုက်လာခဲ့သည်စိတ်မမ်းမင်အောင်ရောက်မှတွင်ရီထုံးကအပင်ကိုလက်ထောက်မိ၍ဒီအပင်ကြီးကိုမောင်တို့ဆက်ဆိုင်တုန်းကဘယ်ရွယ်လောက်လဲနွေအသေးလေးပေါ့အခုရောအကြည့်လေကိုရင်နေကအချစ်ကဒါပဲနွေနွေဒီအပင်ကြီးကိုမြင်တိုင်းကို့အချစ်ကိုတတိယနောက်တစ်သက်လုံးဒီအပင်ကြီးကပြန်ငယ်သွားဖို့မရှိဘူးတိထက်ပို့ပြီးကြီးလာဖို့ပဲရှိတယ်ဟွန်းသူများတွေအချစ်ကမြင့်မုံတောင်လောက်ရှိတယ်ပြောတာမောင်ချစ်ကတီပင်ကြီးလောက်ပဲလားတင်ဝေထုံရေလိုက်သည်နှဲ့မျက်နှာလေးကိုအယပါယာကြည့်လိုက်သည်ကြီးထွားလာတဲ့သဘောကိုပြောတာပါနှဲ့ပမာဏကြတော့တီပင်လောက်တင်ဘယ်ကားပါမလဲတိုင်ဖြင့်ဘယ်လောက်လဲနှဲ့မြင့်မုံတောင်ရင်အတိုင်းတိုင်းသိလားဟွန်းဒါဖြင့်ကိုရောပြမယ်မှတ်တာမြင့်မုံတောင်ဆိုတာရေထဲမှာတစ်ဝက်လေထဲမှာတစ်ဝက်ရှိတဲ့တောင်ခီပေါ်မှာယူစင်နာ14000ပဲရှိတယ်။ခီအောက်မှာလည်းယူစင်နာ14000ပဲရှိတယ်။တောင်အဝန်းလုံးဘက်ကယူစင်နာ23000ပဲရှိတယ်။အဲ့ဒီတော့မြင့်မို့တောင်ရဲ့ပမာဏကအတိအကျပြောလို့ရတာပေါ့။တယူစင်နာမှာ 12.2 မိုင်ရှိတယ်။ဒါဖြစ်ရင်တောင်လုံးရဲ့အမြင့်ဟာယူစင်နာ 36,800 ရှိတယ်။မိုင်နဲ့ဆိုရင်23,360ပဲရှိတယ်။အဲ့ဒါနဲလားနေတာပေါ့ဘာဖြစ်လို့တလောက်ကြီးပါတယ်ဆိုရင်မြင့်မုံတောင်ကလည်းတိုင်းတာလို့ရတယ်အင်မီတန်ကျေရောလာပါတယ်ဆိုရင်မဟာသမုဒ္ဒရာကြီးမှလည်းအနာတတ်တဲ့ကန်ဆက်ဆိုတာရှိတယ်တိုင်းလို့ရတယ်ကို့အချစ်ကြတော့ဒီလိုတိုင်းလို့မှမရပဲဘလို့တိုင်းလို့ရလဲဘလို့မှတိုင်းလို့မရဘူးနွယ်မိတိတင်ချာဗီရနဲ့မြတိုင်းတာပြီးမရကောင်းတော့အတင်ချီအနန္တကျေပြောမြင့်မှသည့်လောကရှိတစ်ခုတည်းသောအရာကိုနွဲကိုချစ်တော်မောင်ချေဟုခေါ်သည်မှတ်တာအရာပထဝီအစ်စ်ပဲတင်းပါကိုတော့နွဲကရွှေနောက်နောက်ပြောပြီးရေသည်စိမ်ပန်းပင်အရေးကလေးသည်ဆော့ဆော့ကထက်ပူအင်းမြသွား၏ဟွန်းအမဦးချော်စံတတို့နေရာအေကန်ထဲတွင်ပြန်ထိုင်နေစဉ်အင်းတကားဖွင့်တန်ကြားပြီးကြည့်လိုက်ပြီးတင်းဝေတို့နှုံမှတကန်တော်ခေါ်လိုက်၏အော်ဒါလားကွာမောင်တင်းဝေအပါနဲတဲ့ကောင်ကြီးမဟုတ်ပါလားမြက်ခင်ကသာကြုံမပြောထားရင်ဘလို့မှမမိစရာမရှိဘူးဟဲ့ကဗျာကတိထပြေးသွားတော့တင့်ဝေထုံးကိုအဘဦးကျော်စံကစီးဖက်၍ဝန်တာအားရပြောသည်ဦးမြက်ခင်ရောနေကပါပြုံးကြည့်နေသည်တင့်ဝေထုံးလည်းဝန်တာအားရဖြင့်အဘစစ်စစ်မှမှာပဲနော်အဘကိုတွေ့ရတာဝန်တာလိုက်တာဗျာအေးကွာကြမ်းကြမ်းမှမှာပဲမင်းမိပါရရောမာရဲ့မဟုတ်လားဟုတ်ကဲ့ပါအဘဦးကျော်စံ၏အာရပါရနှုတ်ခွန်းဆက်လိုက်ပုံကြောင့်အိမ်ထဲတွင်ပြောကြားလေးများပြန်၍စီကားလာသည်ခဏကြာသောအခါဦးကျော်စံကတင့်ဝေထွန်းပခုံးကိုလက်ဖြင့်ရိုက်၍လာကွာမောင်တင့်ဝေအဘနဲ့လိုက်ခဲ့အဘမင်းကိုပြောစရာရှိလို့အတန်ကြာအလာပါတလာပါစကားများဝမ်းသာရာပြောဆိုနေပြီးမှရုတ်တရက်ထူးခြားစွာပြောလိုက်သောအဘဦးကျော်စံ၏မူအရာကြောင့်တင့်ဝေထွန်းငိုင်းကနေဖြစ်သွားသည်နှဲ့ကိုလည်းလှမ်းကြည့်လိုက်၏နွေကပြကရထရဲ့၍နလေးလိုက်ခဲ့မယ်ဗျမလိုက်နဲ့သမီးအသမီးကိုလည်းဖေပြောစရာရှိလို့နေခဲ့ဩခုရီဘာတခုံးမှမပြောသေးတော့ဦးမြခင်ကဖြတ်ကနေဝင်သားသည်တင့်ဝေတွန်းရှင်နဲ့ထိတ်ကနေဖြစ်သွား၏တခုခုတော့ထုနေပြီဆိုသည်ကိုဘာမှတန်တရားဖြစ်စရာမရှိတော့အခန်းခနဲ့ဖယားပြေပေါ်အတွင်ဝင်လိုက်သည်နှင့်သွန်ဖယားကြီးပြောင်းလဲမှုများကိုတတိပြုမိသည်တစားရှိတွင်အရင်ကတိရစ္ဆာန်ပုံများဖြင့်အသေးအသက်ရှိခဲ့သောတင်ပုတ်ပလင်များမရှိတော့တစားအိမ်များဖက်အရှိပဲမျက်နှာများ၌လည်းဥဒ္ဒတိုင်းအသင်များရှိနေပြီ။ကဲကွာတို့အေးစီစီဒီမှာပဲထိုင်စကားပြောကြတာပေါ့။တင်ဝေထုံကခေါင်းကြီးပြသည်ထို့နောက်အဘဦးကျော်စံညွန်ပြသည့်တစားတွင်ဖခင်ဝတ်ပြုရာနေရာလေးတွင်ဝင်ထိုင်လိုက်သည်ဖခင်ကိုအရင်ဥချလိုက်သည်တို့ဖျားကြီးလည်းအရင်လိုမဟုတ်တော့ဘူးမောင်တင်ဝေရတွေ့တယ်မဟုတ်လားတန်တကားတွေဘာတွေတက်ပြီးတော့ခတ်ထားရတာအခုတော့ဖျားဘူးလာမှပဲဖွင့်ပြီးတော့တယ်
အဘစကားကြောင့်ဖျားကြီးလိုင်းကိုတန်တကားတက်၍အာမခံကြည်တော်ကလောက်ကြီးခတ်တာဒီကိုတတိပြုမိသည်သူတက်ပြင်းချသည်ဆော့ဆော့ကကမန်းကရန်နှင့်ဖျားတွင်ဘာမှစင်မတောင်ဖြစ်ခဲ့လိုက်ခုမှကျေးသွန်းကိုတော်ကြီးမျက်နှာတော်ကိုတေချာဖူးကရှင်တဲမှတူတူလေးစတောင်းလိုက်မိသည်တပည့်တော်တို့၏ပြောင်းလဲသည်ညားစွာကြီးကျယ်ပြီးတပည့်တော်တို့၏ချစ်ချင်းကိုအဟံတားမဖြစ်ပါစေနှင့်ဖျားထိုစဉ်အဘဦးကျော်စံ၏ထွက်သက်လေးပြင်းပြင်းမှုထုတ်တန်တဲ့အတူစိတ်မကောင်းသောလေတံဖြင့်သူပြောစရာကိုစတင်ပြောပြရန်ပြင်သည်သူရင်ခေါက်လာ၏အခန်းရှစ်မင်းဥစားကပြဿနာပါလာတွင်ဝေရာဒီလိုဆိုဘလို့ကြမယ်စိတ်ကူးလဲတုံးခွာတွင်ဖြစ်ခဲ့သည့်ဖြစ်ပြများကိုပြန်ပြောပြသည်သူစကားအဆုံးတွင်တရေကခေါင်းကုပ်၍ညှိထွား၏မိသည်တွင်ဝေတွင်ကလက်ထဲမှစေဘောလိတ်တို့ကိုပြားခွက်တဲချွေလိုက်ပြီးငါလည်းဘာလို့ရမယ်မသိလို့ဥနေရပေါ့ကွာခုဟာကရှေ့မတိုးတာနောက်မဆုတ်တာကြီးဖြစ်နေတာကိုအေးလေကွာငါထင်တာကမင်းပြောထားဘူးတဲ့နွယ်နဲ့မင်းရဲ့အခြေအနေတွေနွယ်မိဘတွေနဲ့မင်းအခြေအနေတွေကြောင့်ခုသွားတဲ့ခီးမှာတော့ဘာမှအခက်အခဲရှိမှမထင်ထားဘူးမင်းကမန်းကရန်ကြီးပြန်ချလာတော့ငါတော့အာအာတင်သွားတယ်တန်ဝေထုံးကလေးပူတစ်ချံမှောက်ထုတ်လိုက်သည်ငါလည်းဒီလိုပဲတွက်မိရတရေရခုဟာကမထင်မှတ်တဲ့ပြဿနာဝင်လာတာကိုတရေကကောင်းကြီးသည်ထို့နောက်စေဗင်လေးတို့ကိုခဲရင်မျက်မှောင်ချွေ၍စဉ်းစားပြီးမှတစုံတစ်ခုအကြံရဟန်ဖြင့်ကောင်းဆက်၍ဒီလိုလုပ်ရင်မကောင်းဘူးလားတင့်ဝေတင့်ဝေတော်ဖြတ်ခနဲမော့ကြည့်သည်တရေစကားကိုလည်းညှော်လင့်တကြီးနားထောင်လာ၏ငါလည်းလောလောဆယ်တော့ဘာချံပေးရမယ်မသိသေးဘူးဒီတော့ဒီလိုလုပ်မင်းဒီမှာပဲနေခဲ့ငါကြော်တက်ရုံကိုသွားလိုက်မယ်ကြော်တက်ကိုလည်းအကျိုးချမ်းပြောပြမယ်ပြီးတော့ဒီကနေငါတလဲလောင်စဉ်းစားသွားမယ်ကိစ္စကိုလည်းကြောတက်တဲ့အတိုင်းပဲမယ်။ရုံးစင်းတာနဲ့ကြောတက်ကိုခေါ်ပြီးငါဒီကိုပြန်လာမယ်။ဒီကြားထဲမှာတို့ဖြစ်တို့ခုရချင်လည်းရမယ်။မရရင်လည်းဒီမှာထပ်စဉ်းစားကြတာပေါ့။မင်းလည်းစဉ်းစားထား။ဒရာဆက်ပြောကြတော့တရေဤစကားများကိုနားထောင်၍တင့်ဝေထုံကောင်းညိသည်။တရေပြောသောပုံစံကပိုသင့်လျော်၏။အေးကောင်းတာပဲ။ကြောတက်ရဲ့မင်းရဲ့ငါရဲ့သုံးယောက်ညှိလာရင်အဖြစ်တစ်ခုတော့ရနိုင်တယ်။ပြောလိုက်ပေါ့ကွာ။ကြောတက်ကိုငါတော့ကြည့်လေဥနေပြီလို့ဒီလောက်တောင်ပြောကြမလို့ပါဘူးတင်ဝေထုံးမင်းအကြောင်းကြားရနဲ့ဒီကောင်ကမင်းပါဖြစ်တယ်ဆိုတာတွက်ပြီးသားနေမှာပါရှိချိုးတတအနှဲကိစ္စဆိုရင်ဒါမင်းပြရခန့်နေတာအခုဟာကဥနုကျွဲခန့်နေပြီဆိုတော့ရှာတန်းလန်းတည်တများများနဲ့ယူနေပြီလို့တောင်တွက်မှာပါဟာခွေးမှတာတရေစကားကြောင့်သူခွေးလုံးလုံးဖြစ်သွားပြီဆိုဒီကိုတတိထားမိ၍ပြန်ဆဲလိုက်သည်တရေကကမန်းကရန်အင်ကြီးလဲ၍အပြင်ထွက်သွား၏ဒီတော့မှတွင်ဝေထုံးကပူနေသောသူ့အုံနောက်များကိုညင်သက်အောင်ပြုလုပ်လိုက်သည်အတန်ငယ်စိတ်တည်ငြိမ်မှုရလာမှမျက်လုံးကိုပြန်ဖွင့်လိုက်သည်နယံတွင်ကတ်ထားသောတရေဤကြပြလေးကိုပြန်ဖက်၍သုံးခွာတော်ကဖြစ်ခဲ့သည့်အဖြစ်ပြများတရေရိပ်မြင်ရလာ၏ဒီလိုသာဆိုရာသီအိုရေနယ်လွန်မောက်တောင်ပြစ်ဆောင်ကျူသောကန့်ကော်ဒေါ်လာခရီးသွားတားချစ်ကျွန်တော်ခပ်ပြီနော်မင်းနဲ့နယ်ရဲ့အခြေအနေကဘလို့လဲကောင်းလေတဲရိုကြီးမိချလိုက်တော့အဘဦးကျော်စင်ဤစကားကြောင့်တင့်ဝေတွင်ဖြတ်ခနဲလှမ်းကြည့်သည်အဘဘာကိုမေးရလဲမင်းသိပါတယ်မောင်တင့်ဝေရာအဘမေးတဲ့မိကွန်းကဘာအတိတ်ပဲဆိုတာကိုခဏလေးနေအောင်နော်အဘပြောပြမယ်မင်းနဲ့အဘနောက်ပိုင်းမှာပြောစရာတွေအများကြီးရှိတယ်ဒီတော့အဘမေးတဲ့မိကွန်းကိုတဲ့တဲ့ဖြေမင်းနဲ့နယ်ရဲ့အခြေအနေကဘလို့လဲအဘစကားကြောင့်တင့်ဝေတွင်ရှင်တဲ့မောသွားသည်သူစတောင်ပြေဖို့ရမနီးစတော့ပြီဆိုသည်ကိုကြိုရိပ်မိလာသလိုဖြစ်လာ၏ကျွန်တော်နှစ်ယောက်ချစ်နေကြပါတယ်အဖဒါဆိုရင်မျက်ခင်တွက်တာမှန်းနေပြီပေါ့ဗျာအဖဦးကျော်စံဤစကားကြောင့်တင့်ဝေတော်မျက်လုံးဝိုင်းသွားသည်ဦးကျော်စံကိုလည်းအံ့ဩတကြီးကြည့်လာ၏ဟုတ်တယ်မောင်တင်ဝေနှဲ့အဖေမျက်ခင်ကဒီအတိုင်းတွက်ပြီးမနက်ကအဖစီလာသွားတာပဲဒါဆိုတော့မျက်ခင်ပြောခိုင်းတဲ့စကားကိုလည်းမင်းကပြန်ပြောပြရမှာတော့ပေါ့ကွာအဘဦးကျော်စံဤစကားများကဗဟိတိဆန်လာသည်တို့တော့မကြခင်ရှင်းသွားတော့မည်ဆိုသည်ကိုလည်းတင့်ဝေထွန်းသိလာ၏ဟုတ်ကဲ့ပြောပါအဘဒီလိုကွာမျက်ခင်ကမင်းတို့နှစ်ယောက်ရိုးရိုးခင်တဲ့တငယ်ချင်းတွေမဟုတ်တော့ဘူးလို့လည်းထင်တယ်ဒါပေမဲ့မင်းကလည်းတခြားလူမဟုတ်ပဲသူနဲ့အင်မတန်ရင်းနှီးခဲ့တဲ့မောင်တန်ဆိုးရဲ့သားဆိုတော့သူပြောချင်တဲ့စကားတွေပြောဖို့လဲခက်နေတယ်ပို့ဆိုးတာကသူပြောလိုက်ရင်
မင်းတို့နှစ်ယောက်စလုံးစိတ်ဆင်းရဲစရာဖြစ်မယ်ဆိုတာလည်းသိတော့သူမပြောရဘူးဖြစ်နေတာပေါ့တင်ဝေထွန်း၏အမေကိုအဘအူကျော်ဆန်ကခေါင်းခါပြီးဖြေသည်သဘောမတူဘူးဆိုတာထက်သဘောတူလို့မရနိုင်တော့ဘူးဆိုတာကပုံမှန်မလားပဲမောင်တင်ဝေခမညာဟုတ်တယ်မောင်တင်ဝေဒီကိစ္စကိုအဘလည်းသိတယ်မြက်ခင်လဲမင်းတို့အတွက်တော့တကယ်စိတ်မကောင်းတာအမှန်ပဲအဘဦးကျော်စံဤဝေဝဲနေသောစကားများကိုတင့်ဝေထွန်းသိမခံနိုင်တော့ရှင်ထဲမှာပူလောင်နေသောဝေဒနာအပြင်ဖြစ်ရမှန်ကိုသိချင်နေသောစိတ်ကစိတ်စော်လာသဖြင့်ကျွန်တော်ကိုပုံပွက်လေးလင်းပြောပါအဘဦးလေးမြက်ခင်ကဘာဖြစ်လို့ကျွန်တော်တို့ကိုသဘောမတူရတာလဲຫນွဲကိုပေးစားဖို့တစ်ဖက်မှာစကားလွန်ပြီးနေလို့ပဲမောင်တင့်ဝေဘလို့ပါနဲ့ကိုစိတ်ဆက်ပြီးထားလို့လားဒီကိစ္စနွယ်လည်းမသိသေးဘူးကောင်လေးအခုမှမြက်ခင်လည်းနွယ်ကိုအိမ်မှာပြောနေမှာဒီတော့မှသူတို့နေရာကိုတနည်းအားစီခွဲထုတ်လာခြင်းဖြစ်ကိုသဘောပေါက်သည်ရှင်ထဲမှာစူဝေလာမိ၏ဟာဒီလိုလုပ်လို့ဘယ်ဖြစ်မလဲဘာနွယ်လည်းခလေးမှမဟုတ်ပဲပြီးတော့နွယ်နဲ့ကျွန်တော်ကလည်းငါသိပါရဲ့ကွာနွယ်ငငယ်လေးကလေးကတန်ရောစင်ရှိလာခဲ့တဲ့သူတွေပဲဒါဖြင့်နေအောင်မောင်တင်ဝေအဖြစ်ကိုငါပြောပြမယ်မင်းတို့ဒီမှာရှိနေတော့ကမြက်ခင်ရဲ့စီးပွားရေးဟာအတော်ဆိုးခဲ့တယ်ဆိုးတာလည်းအရင်နေပေါ့ကွာအယောင်းဝယ်လောကမှာဘလောက်တော့အရင်နေမရှိတော့ဘလို့လောက်ရမှာလဲထိုစဉ်ကနေတို့အိမ်နုံနုံစချာလေးကိုအမက်ရနေမိ၏အဲမင်းတို့တခြားပြောင်းသွားပြီး၄-၅နှစ်တော့အတွင်းမှာမြက်ခင်ရဲ့စီးပွားရေးကအရန်ကောင်းလာတယ်ကောင်းနာကလည်းဘေးထောက်ကိုရလို့ဆိုပါတော့ကွာသူကလည်းသူ့သမီးနွယ်ကိုဝတ်စေခြင်းစားစေခြင်းကောလိပ်တို့ဘာလို့ပုတ်ရင်လည်းညနာမငယ်စေခြင်းဒါကြောင့်ကြိုးစားနေတာနဲ့အတော်ဖြစ်သွားပြီးဘေးကရတဲ့အထောက်ပံ့နဲ့ကြိုးစားလိုက်တာတော်တော်ဟန်သွားတယ်တင့်ဝေထွန်းစိတ်ထဲတွင်နှစ်ထပ်တိုက်ဘဝကြောင်းသွားခြင်းဤနတ်မှန်ကိုအခုမှသဘောပေါက်လာ၏သူ့ကိုကူညီခဲ့တဲ့သူတွေကိုလည်းသူ့ကျေးဇူးရှင်တွေဆိုပြီးအယံယူသေးတယ်လေးလေးလေးစားတယ်ကျေးဇူးဆက်ရမယ်အကွက်ကိုလည်းမျှော်ခဲ့တယ်အဲ့ဒီမှာတိုက်တိုက်ဆိုင်ဆိုင်ပဲကျေးဇူးရှင်တွေရဲ့တားလုတဲ့သူကလည်းနှဲ့ကိုသဘောကျပြီးမိဘတွေကရင်တစင်လန့်ကန့်လန့်ခိုင်းတော့သူကဝမ်းမြောက်ဝမ်းသာပဲလက်ခံခဲ့တယ်ကြားရတော့အချောင်းရကစင်တူယိုမှာကြားဖို့နေကြအင်မတန်ရိုးစင်သည့်အဖြစ်အပျက်ကြီးဖြစ်တော့လဲသူ့ရင်ထဲကိုနာကျင်စွာထိုးရှဝင်ရောက်လာသည်နှဲ့ကိုလည်းသူပြောရင်ရမယ်လို့ယုံခဲ့တယ်ခုမင်းတို့နှစ်ယောက်စလုံးကမမျော်လင့်ပဲနဲ့အခြေအနေတစ်မျိုးနဲ့ရောက်လာတော့သူချိန်မကင်မီလက်မကင်မီဖြစ်နေတော့တာပေါ့အဲ့ဒါပါပဲကွာသူ့အခြေအနေကိုမင်းတို့ကလည်းပြောရအခက်မပြောရလည်းအခက်ဖြစ်နေတယ်တင့်ဝေထောင်းငိုင်းသွားသည်အုံမြခင်ကြီးကြက်တဲကိုလည်းဝီမြခံစား၍ရလာ၏ရှင်တဲတွင်ပြောင်းဆန်နေသည်နွယ်နဲ့လက်ထပ်မဲဆိုတဲ့သူကဘာသူလဲအဖမင်းသိပါရဲ့မောင်တင်ဝေအကောက်လေမှတ်မိလားဖြာကိုအကောက်ဟုတ်လားဟုတ်တယ်ဟာရှင်တဲမအပူသည်ဒေါသအဖြစ်ရုတ်တရက်ပြောင်းလဲသွား၏နွယ်နဲ့ရောမင်းစကားပြန်ပြောခွင့်ရရဲ့လားသူပြန်ပြောသည့်အဖြစ်ပြက်ကိုနားထောင်ရင်ကြောတက်ကဝင်မေသည်သူကကောင်းညက်၏သူမြတ်လုံးတဲတွင်အဘဦးကျော်စံနှင့်တွန်ဖျားမအပြင်အဲကန်နဲ့မှငိုထားသောမျက်လုံးမမှုနှင့်နှဲ့ကိုအပြေးမြင်မိသည်အဲ့ဒီတော့နှဲ့ကဘာပြောလဲတယောက်နဲ့တယောက်ဘာမှကိုမပြောနိုင်ကြတာကျော်တဲ့မင်းသိရဲ့အတိုင်းပဲအဖိုးကြီးလွတ်လိုက်တဲ့ပုံစံကတိတ်ထိရောက်သွားတယ်တကယ်လို့ဒါသူကကြက်ကြက်တန်းကန်ပြင်းရင်လည်းတိတ်ကောင်းမယ်ဒါဆိုနှဲ့ရောငါရောတသဘောတည်းထင်ရဆိုင်ပြစ်ချင်မှာခုကအဖိုးကြီးလောက်ပုံတိတ်နူးညံ့နေသူ့အချင်းနေဖွင့်ပြောသူ့ကိုလည်းကြိုက်သလိုဆုံးဖြတ်ပါလို့မပြောရတမဲလွတ်ပေးလိုက်တော့အရန်ဒုက္ခရောက်သွားတာပေါ့ကျော်တက်ကစေပေါ်လိုက်မိကုံများကိုမှတ်ထုတ်လိုက်ပြီးမျက်နာနာတွင်စေပေါ်လိုက်ကိုလက်ကလေးညှက်ကန်လျက်မှောင်၍စဉ်းစားသည်ဟိုဘက်ကလည်းသူကစကားအတော်လွန်ပြီးနေပြီနဲ့တူတယ်ကွပလက်ကလေးထိုင်ပေါ်တွင်ခြေဖြစ်လက်ဖြစ်ထိုင်၍ငိုင်းနေသောတရေကလည်းဝင်ပြောသည်တင့်ဝေထွန်းကတရေကိုကြည့်၍သူ့ကျေးဇူးရှင်နေဖြစ်နေတော့လေခတ်နေတယ်ထင်ပါရဲ့ကွာအဲ့ဒီကောင်ကရောဘလို့အကောင်မျိုးလဲဘလို့ကောင်းမျိုးလဲဆိုတာဘလို့ပြောရမလဲတော့မသိဘူးဘွဲရတော့လဲဘွဲရပဲတိုးထက်ရှိနှစ်လောက်ကြီးမှာပေါ့တိုးဟိုမှာနေတော့ကလည်းတက်ကတူရောက်နေပြီပဲတိုးငငယ်တော့ကတော့တစ်ဆက်မှကြည့်မရတဲ့အကောင်ပေါ့ကွာ
ခုတော့သူ့ဖေးစီပွားရေးမှာဝင်လောက်ပြီးအတော်ကြီးပွားနေပြီတရေကကောင်းညိတ်ပြီမင်းနဲ့ရောတွေ့ခဲ့လားအေးနှွဲကိုအခုတိုင်းဒီလိုပဲအင်းမလို့အဲမလို့ပဲနင်းနေကြရောသူတို့လည်းအကြောင်းပြီးမှစီစဉ်မှာပဲဟာဒီတော့အကြောင်းဖွင့်မှာပဲအေးစိစိတိုင်ပင်မယ်လို့သိချာချာမှာပြီးချက်ချင်းထပြန်လာတာငါအိမ်ငှားထွက်တော့အဲ့ဒီကောင်နဲ့ခြံဝမှာဆုံးနေသူကဘာပြောလဲဘာမှမပြောဘူးသူကလည်းငါ့ကိုမမိပါမပေါ်ဘူးငါလည်းဘာမှမပြောပဲခက်တီတီထွက်လာခဲ့တာပဲចောင်းဖွင့်မှုကတလားလောက်လူတည်ရပဲကွာဆော့ဆော့ကလေးကမှုံ၍စဉ်းစားနေသောကျော်သက်ကဖက်ကနေဝင်ပြောသည်တင့်ဝေထုံကကျော်သက်ကိုပြန်ကြည့်သည်ဒါတော့ဒါပေါ်ကျော်သက်ရာဒါပေမဲ့ဒီချိန်နေကြီးမှာငါလည်းဘလို့လို့နွယ်ရွေးအိမ်မှာဆက်နေရဲမလဲခုလလလက်ကြီးလဲသူတို့ကဘာမှလုံးဝမမဟုတ်တာငါလည်းမင်းတို့နဲ့အတိုင်းမင်းချင်တာနဲ့ပြန်လာတာကျော်သက်ကခေါင်းကိုလေးကန်စွာခါရမ်း၍ဟာကွာမင်းကတိတ်ပေါ်တာပဲမတော်လို့ဒီကြားထဲမှာသူတို့ကကမန်းခဏခေါက်စီစဉ်ပြီးပေးစားလိုက်ရင်ဘယ်နဲ့လုံမလဲသူရင်တဲ့ထိတ်ကနေဖြစ်သွားသည်ကြော်တက်ကိုလည်းအထိတ်တလက်လမ်းကြည့်လိုက်သည်ဒီကြားထဲတော့လုံမယ်မထင်ပါဘူးကွာဒီလိုလုံးချင်မှတော့အစကလေးကပြောင်းခွဲတော့မှာပေါ့နဲ့ပညာကြီးလည်းသူတို့ထည့်စင်စားမှာပါတရေလမ်းပြောသည်ကြော်တက်ကလက်ထဲမှာစေဘော်လေးကိုပြခွက်တဲထိုးချပြီးဟာဒီလိုတက်လို့ဖေးရမလဲကွာဒီကောင်ပုံစံကအကျန်းလို့လို့ရမှာမဟုတ်ဘူးတွက်ပြီးအချိုတက်ပြန်လို့ဟိုမှာနွယ်တယောက်တည်းရှိတော့ချက်ချင်းကောက်ပေးစားရင်ရတာပေါ့ပွဲရဖို့ကဆမုပ်ပဲဖြစ်ဖို့ပဲကြံတော့တာဟိုကလင်းနဲ့ဆမုပ်ပဲလာဖြစ်တော့ဒီခွင်းမသားကဘာလို့လို့ရတော့မှာလဲတင့်ဝေထွန်းနေရန်တွင်တင့်ဝေထွန်းနေရန်တွင်မိနေရန်မှာဖြတ်ကနေထထိုင်သည်ဒီအချက်ကိုသူမတွေးမိချော့တက်ပြောမှဘလို့ဖြစ်နိုင်သည်ကိုတွေး၍ရင်ထဲပူလာသည်အဲ့ရပေါ်မှာကမန်းကရန်ထရက်သည်เอ้งาแลอะห่าเป้ซินซาเนียเป้กาวมีหลานดีสุดอสกายะนักโกอคุมาปิปิเพียงๆตบอปัดดีตุกานดีมีฮองๆตอกหลานนี่ดออี